အရှုံးမပေါ်ငွေမန်းလေးကိုလှုပ်ကြည့်နေတာဟိုရဒီနေကြလေးကိုတစ်ထဲကို1000နဲ့ရောင်းတယ်ဟင်္သရာက2ထဲဝယ်လိုက်တယ်ဟိုရငွေမန်းလေးကလမ်းလွှဲလိုက်တယ်ကိုကြီးကသွားထုတ်တယ်1900ပဲရ1000ရှုံးသွားရောင်းဝင်ပြီးရောပဲအမားလည်းလူရှိကိုကြီးပို့ပေးလိုက်တယ်ဒါပဲနောက်ခုပါလေခုတရင်ကျွတ်တော့ဒီပါလေယောဂီလေးတွေရောင်းနေအဲ့ဒီပုံမှာအဲ9500 9000ရောင်းရင်အဲ့ဒီ900ကစွန့်မြုပ်ဘွားတွေကိုပြီးတယ်လေသားလေးတစ်ထည်ရောင်းတယ်တစ်ထည်လက်ဆောင်ပေးတယ်1000နဲ့ရောင်းတယ်အဲ့ဒီပုံမှာ1000ပြန်လူတယ်စွန့်မြုပ်ဘွားဘောနော်အဲမိုးရမြေရောင်းနေတာလေငယ်ချင်းပေါင်းသိနေလေဒီကိုမိသားစုတွေပါပဲအားပေးကြတာပါပဲဒီလိုမျိုးလေးပေါ့ဒါကြ like လေးတွေလွှင့်ပေါ့မလွှင့်လွှင့်နဲ့နဲ့လင်းများနဲ့ရောက်ရန်နေဖြစ်ပေါ့အာပြီးပါမိုးရမြေပြီးမျိုးရောက်နေတာအဲဒါကဟိုပါပေါ့အခုကြီးအမျိုးသမီးရဲ့အမေချမ်းပေါ့နော်ခွေးတို့အထယ်လေးတွေရောက်မယ်ဆိုအထယ်လာပြီးတော့ဒီမှာနည်းနည်းပြီးမျိုးမှာမိုးကောင်းတော့နှစ်ရက်လောက်မှာပဲအဲ့ရန်နည်းနည်းရိုင်ထုတ်ပါနဲ့ခွေးကြီးအိမ်ဆောက်မယ်ဆိုပြီးတော့ရှိတဲ့ဟောပေါ့အဲတင်လုံးလေးရှိတယ်ပေါ့နော်အဲ့ရလေးကို twin တက်ပြီးတော့ကိုကြီးမိသားစုအလေးဆောက်မယ်ဆိုပြီးတော့ဈေးတွက်ပြီးလောက်ရှိသေးတယ်ဒါမြစ်တာတရားပဲကိုကြီးရသာပေါ့စီကိုကူညီထားတဲ့အကျိုးသူများကိုကူညီထားတဲ့အကျိုးကြောင့်လားမသိဘူးကိုကြီးအိမ်လေးကြလဲကိုကြီးတဲ့လူတွေရောက်ချလာညီလေးတယောက်ပေါ့ညီလေးတယောက်ကပံ့ပိုးကူညီတာနဲ့ကိုကြီးဒီအိမ်လေးဖြစ်သွားတာပေါ့နော်အိမ်လေးပြီးသွားပြီအဲ့ဒီမှာဟိုရှူတင်လို့သဘောမျိုးလေးပေါ့အိမ်လေးကိုဟောပေါ့ညမကြတော့မကြလေးပေါ့ fancy design လေးရောက်လာတာအလုံးဟို25ဒီလောက်တော့ကုန်သွားတယ်အကုန်လုံးအကျိုးတွေယူထားတာနောက်ကြမှာဆက်မယ်ဆိုတာငွေကြီးနဲ့လည်းယူဆိုတာကြီးပဲရက်ကူမှာကြတော့ကိုကြီးမှာဟို light ပို့ဖို့အတွက်ကားကားတွေလည်းဈေးကြီးမှာလေစီဈေးတွေလည်းတက်နေတယ်ပေါ့ရှင်းရှင်းပြောရင်တော့ကိုကြီးကကားရှိတော့လည်းဟိုပါပေါ့နေရာတွေကလိုက်ဖို့ကတွေပါတယ်လဲဆိုဝယ်တဲ့လူတွေဈေးကြီးမှာဆိုလို့ဒီမှာကျတော့ cycle လေးနဲ့သမီးကရက်ွက်လေးတွေလမ်းကျူလမ်းကြားလေးလဲဝင်လို့ရတယ်လေနောက်ပြီးတော့ကိုကြီးမိုးရမြေဖြစ်တဲ့အတွက်ရှင်းရှင်းပြောရင်တော့အမျိုးတွေလဲရောင်းတာပေါ့ကိုကြီးပြိတ်တတ်တဲ့အမျိုးတွေလဲရောင်းအကိုကြီးလာပို့တယ်ဆိုတော့သူတို့လဲအဲပို့ကတွေလဲကိုကြီးမြူတော့ပေါ့နော်ကိုကြီးတသောဆိုတသောကွက်တိပဲပို့ကလည်းမယူဆိုတော့သူတို့ကလဲကိုကြီးကိုထမင်းကျွေးကိုကြီးကလဲသူတို့ပြန်ပြီးအထယ်လေးပို့ဆိုတော့အဲရှင်းရှင်းပြောရင်တော့ရောင်းဝါလေးလဲကောင်းတယ်ကိုမျိုးနဲ့ကိုပေါ့အာနှစ်ရက်ကိုရောင်းလိုက်တာ30 30 30ဘူးပေါ့ဒီလိုလေးပေါ့30ဘူးရောင်းရတယ်ကိုကြီးအဲ့လိုအဲ့ဒါကြတော့ဘယ်လိုဖြစ်လဲဆိုတော့အကိုကြီးနှုပညာကြီးဟွာပေါ့နှစ်ချိုးတစ်ချိုးတည်းကကိုကြီးပြန်လုမှာကိုကြီးလာပြီးလက်ခံတယ်ဆိုနှစ်ချိုးတစ်ချိုးပေါ့ဥပမာ तू ကအကိုစီဟိုကျမတို့ဒီဈေးလေးရောင်းပေးပါတသိန်းပေးရဆိုရင်ကိုကြီး5000ယူမယ်5000ကကိုကြီးဖုံးပေးရှိတယ်လေကိုကြီးမတော် wifi မရှိဘူးလေအဲ့အထက်က5000ကအပီစီကျင်ညာပြီးကိုကြီးအိမ်လေးမှာပဲကျင်ညာပြီးပဲပစ္စည်းလာဖို့ကျန်တဲ့5000ကကိုကြီးတကယ်လိုအပ်တဲ့နေရာကိုကိုကြီးလှူခဲ့မယ်အထားတိုင်းလဲသွားလှူမှာပေါ့အဲ့လိုမျိုးလေးပေါ့အဲ့နဒီဘက်မှာကြတော့ညီမကြီးကဘလို့ဖြစ်နေလဲဆိုတော့သူတို့လည်းသူတို့တက်ကြွနာလေးနေနဲ့ရောင်းကြပြီးကြတယ်ပေါ့အကိုကြီးတိတ်ပြီးအပြင်းမထွက်ဘူးလေမှားတဲ့နေရာလေးပဲသွားတယ်နားတယ်အမေဆိုင်လေးတွေထိုင်နေအဲ့လိုအမေတွေအမျိုးတွေရှိအဲ့လိုပဲပတ်သက်သွားတာရှိတာဟုတ်တော့အဲ့လိုမျိုးလေးပါပဲဟုတ်ကဲ့ကျွန်တော်ရောင်းချတဲ့ဆိုတဲ့နေရာလေးမှာပါဝင်လှူဒန်းကူညီကြတာပေါ့နော်အဲ့တယောက်ချင်းတိမဟုတ်ပါဘူးတနိုင်ငံလုံးမှာရှိကြတဲ့ကျွန်တော်ချစ်တဲ့ပြည်သက်တွေအားလုံးကိုလည်းအကြမ်းမပါချမ်းသာပါစေပေါ့ကျွန်တော်ဆုမွန်လေးတောင်းပါတယ်အဲ့ကျွန်တော်ဘာပဲလို့လို့အများအားပေးနေတဲ့ပြည်သက်တွေရှိသလိုကျွန်တော်ဝေဖန်ပေးကြတယ်ကျွန်မအတွက်စိတ်ဝူပေးကြတယ်လူတွေလည်းကျေးဇူးများကြီးတင်ပါတယ်အပြင်တစ်ခုလေးတော့ထူးခြားတာရှိပါတယ်ကျွန်တော် live လေးမှာကျွန်တော်တို့ပြည်မြို့အချမ်းဘက်မှာမွေးရပါမျက်စိမမြင်တဲ့ကလေးမလေးတယောက်အတွက်ကျွန်တော်သူ့တဲ့ဟိုပါပေါ့ဟိုစီးပွားရေးနဲ့သူအလူတန်းလုပ်ချင်တဲ့ခါလေးကျွန်တော် color stone လေးတွေလုပ်နေပါတယ်။ဘာလို့သူချင်းလေးတွေဆိုချင်လဲတဲ့အဲ့ဒါ now live တဲမှာကျွန်တော်ပါပါမယ်ကျွန်တော် live လေးကိုလည်းကြည့်ပေးပါအဲ့ဒီညီမလေးကမွေးရပါမျက်လုံးလေးမကောင်းပါဘူးတချင်းဆိုတာအရန်ကောင်းပါတယ်ကျွန်တော်ညီငယ်လေးအဲအစိုးရမှာပြည်မျိုးပေါ်ပြိုင်ပွဲတွေပေါ့နော်အဲခင်ဝမ်းဖောင်ဒေးရှင်းမှာပထမဆုံးရတဲ့ညီငယ်လေးချိုးတီယာလေးနဲ့အဲ့ဒီငွေရပါမျက်မျက်ညီမလေးနဲ့ကျွန်တော်နဲ့တနေ့
ไล่ไล่ซีย้อนเนี่ยตู้เนี่ยสิทธิ์สนาเลยผีซีรู้ไม่ได้อ่ะจ๊ะเนาะตู้เนี่ยอเทลีเล่ส่งไปไล่มาเลยตู้โซจีนเนี่ยทะชิ้นลีดีแหละไปแต่กูเผาไปมาเลยแม้เอาซะจ๊ะเนาะสิทธิ์เนี่ยมิณีเลยลุกขึ้นมาเนี่ยจ๊ะดีแบบกูลาน่ะบาอือแล้วไปแต่กูไลฟ์สไตล์ไลฟ์สไตล์มาอะตัวไม่ดูได้จ๊ะเนาะเนี่ยတို့မူရပါမတန်ဆွမ်းလေးတွေတို့ရဲ့စိတ်ခွန်အားလေးတွေပေးရင်တို့ညမှာကျွန်တော် live လေးမှာဈေးလာရောက်ရင်ကျွန်တော်ရောင်းတဲ့ထဲကအထည်လေးတွေလက်ဆောင်ပြန်ပေးပါတယ်အဲ့ဒါလဲကျွန်တော်ရဲ့ကုသိုလ်ပါအဲ့ကုသိုလ်လေးမှာလည်းအခုလိုပြည့်တဲ့တယောက်ချင်းစီရောက်ဝယ်လို့ရတဲ့ငွေလေးတွေနဲ့ကျွန်တော်ပြန်လဲလူတန်းတာပါအစီအမဲလဲအားပေးကြပါကျေးဇူးများကြီးတင်ပါတယ်မကြခင်မှာအဲ့ဒီကောင်မလေးနဲ့ကျွန်တော်ချစ်ပြည့်တဲ့နဲ့နောက်ကျွန်တော်ညီလေးနဲ့တွေ့ပြပါမယ်တပတ်တပတ်ကိုကျွန်တော်မယိုးအောင်လို့စီလေရောင်းမယ်သူတို့တဲ့စိတ်ခွန်အားလေးတွေလည်းပေးမယ်သူတို့စိတ်ဆန္ဒမှာဖြစ်ပေါ်နေတဲ့အားလေးလို့လည်းကျွန်တော်ခွန်အားတစ်ခုနေနဲ့ကျွန်တော်ပေးဆက်မှာပါဆက်လက်ပြီးအားပေးကြပါဦး